ကြည့်ရှုအားပေးနေကြတဲ့ချစ်ရတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ Update မြန်မာ Channel ကနေပြီးတော့ကြည့်ရှုသူပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ချုပ်ဆိုလိုက်ပါရစေ။ဒီနေ့သမောင်း Channel ကနေပရိသတ်ကြီးကိုပြပြပေးသွားမယ့်အကြောင်းအရာကတော့ Utari Sponsor တွေအကြောင်းကိုရှင်းပြလာတဲ့အလမဲ့တင်းတင်းရဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါရစေ။ပရိသတ်များရှင်၊ကျွန်တော်ရဲ့ Update မြန်မာ Channel ကနေအခုလိုမျိုးအမှုပညာသတင်းအကြောင်းအရာတွေ၊ထူးဆန်းထွေလာအကြောင်းအရာတွေ၊သူတရားသာရရှိစေမယ့်အကြောင်းအရာတွေကိုစူးစမ်းပြီးတော့တင်ဆက်ပေးနေရလေးဖြစ်ပါရစေ။ဒါကြောင့်မို့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။ဗီဒီယိုအစ်တီယိုတင်တဲ့အခါမှာချက်ချင်းသိရှိနိုင်ဖို့အတွက်ဆိုရင်တော့ Subscribe ရဲ့ဘေးနားလေးမှာမြင်နေရတဲ့ Notify Bell လေးကိုနှိပ်ပေးသွားအောင်လည်းဖြစ်ပါတယ်။ကျေးဇူးများကြီးတင်ပါတယ်အကြောင်းအရာလေးစပြီးတော့တင်ဆက်ပေးပါရမရှင်။ကျေးဇူးများကြီးတင်ပါတယ်အကြောင်းအရာလေးစပြီးတော့တင်ဆက်ပေးပါရမရှင်။ဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးမှာကတော့ Utari Sponsor ရဲ့အကြောင်းကိုရှင်းပြလာတဲ့အလမဲ့တင်တင်ရဲ့အကြောင်းကိုပြပြပေးသွားမှာလည်းဖြစ်ပါတယ်။ပရိသတ်များရှင်အလမဲ့တင်တင်နဲ့တရုတ်ဆောင်ဝေလူကျော်တို့ရဲ့တင်ဒင်ဟာပရိသတ်တီအချားမှာရေပန်းအစားဆုံးတင်ဒင်ဖြစ်ခဲ့ပါတယ်။တင်တင်တရုတ်ဝေလူကျော်ကိုကာမလိန်လယ်မှုနဲ့တရားဆွဲခဲ့တယ်လို့လက်ရှိမှာလည်းအမှုရင်ဆိုင်နေရဆဲဖြစ်ပါတယ်။ဒီအမှုရင်ဆိုင်နေရဆဲကာလာရီမှာသူမကိုစပွန်ဆာတွေအများကြီးရှိနေတယ်လို့ပြောဆိုဝေဖန်နေကြတဲ့အပေါ်မှာသူမကစပွန်ဆာတွေအများကြီးရှိပါတယ်။ဒါပေမဲ့ညဘက်သွားအိတ်ရတဲ့စပွန်ဆာတရုတ်မှမရှိပါဘူးဆိုပြီးတော့ပြန်လည်တုံ့ပြန်လာခဲ့တာပါ။စပွန်ဆာရှိလာလို့မေးတဲ့အပေါ်မှာကစပွန်ဆာရှိရလေဒါပေမဲ့တင်းခံယူထားတဲ့စပွန်ဆာကဘယ်လိုစပွန်ဆာလဲဆိုတော့တင်းအပေါ်မှာအခုလက်ရှိမှာကုညီပန့်ပိုးပေးနေသူတွေအကုန်လုံးကတွားပြီးတော့ညအိတ်ရတဲ့လူတွေတယောက်မှမရှိဘူးလေအဲ့ဒီတော့ကိုကခင်ပွန်းကြီးဆယ်ပါးထဲမှာပါတဲ့ဂျေဇုရှင်တွေအကုန်လုံးအဲဒါကြောင့်မို့တင်းခံယူထားတဲ့တင်းမှာစပွန်ဆာတွေအများကြီးရှိတယ်မိမတွေရောယောက်ျားတွေရောပေါ့အဲတင်းတည်တဲ့စပွန်ဆာကညတွားအိတ်တဲ့စပွန်ဆာမဟုတ်ပါဘူးလူတယောက်ခက်ခဲနေတဲ့အချိန်မှာကုညီပေးတဲ့သူတွေပါစပွန်ဆာပေးခြင်းလို့ဆိုပြီးတော့ဂျားပွဲစားရည်နဲ့ချိတ်ဆက်လာတာတွေရောပြီးတော့အသင်းရဲ့ Viber ဖုန်းနံပါတ်ကတက်ဆင့်ဆက်သွယ်လာတာတွေရောအများကြီးရှိပါတယ်။အဲဒီတော့အသင်းပြောချင်တာကဆက်ပြီးတော့ပေါ့နော်နှမချင်းစာနာရည်ဒါသမီးချင်းကိုချင်းစာရည်ဆိုရင်ဆက်ပြီးမပြောဖို့အသင်ကတောင်းဆိုပါရစေ။ဘာလို့တောင်းဆိုရတယ်လဲဆိုတော့သင်ဖုန်းနံပါတ်နဲ့တကွ Facebook ပေါ်မှာမတင်ပေးခြင်းဘူး။တကယ်လို့ဟိုသင်ဘဝကြီးတစ်ခုလုံးပြောင်းလဲသွားနိုင်မယ်သူမျိုးဆိုရင်လည်းသင်ကိုမုန်းတဲ့ချစ်တဲ့ပရိသတ်တွေအကုန်လုံးချပြသွားမှာပါဆိုပြီးတော့ဆိုခဲ့တာဖြစ်ပါတယ်။တင်းကတော့တိတ်တိတ်ပုံစပွန်ဆာပေးခြင်းနဲ့ဆိုပြီးဆက်သွယ်လာကြတဲ့သူတွေအပေါ်အခုလိုတုံ့ပြန်လာခဲ့ရပဲဖြစ်ပါတယ်။ပရိသတ်ကြီးရဲ့တင်းတင်းအပေါ်အမြင်လေးကိုအောက်ကကွန်မန့်မှာဆွေးနွေးပေးသွားပါအောင်ရှင်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများတင်ပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲကျမ်းမာခြင်းပျော်ရွှင်ခြင်းတွေကိုအမြဲတမ်းပိုင်ဆိုင်နေပါစေ။နောက်ရက်တည့်ရဲ့ဗီဒီယိုကလစ်တွေမှာလည်းပရိသတ်ကြီးနဲ့ပြန်လည်ဆုံတွေ့ကြပါရစေ။